တရင်စာဆရာစာရေးဆရာကြီးဖြစ်သလိုထင်ရှားရဲ့နိုင်ငံရေးသမားကြီးတဦးလည်းဖြစ်တဲ့ဦးသိန်းဖမင်းကွယ်လွန်နဲ့32နှစ်မြောက်အထိမ်းအမှတ်အခမ်းအနားကိုသူနေထိုင်သွားခဲ့တဲ့ဗဟန်းကသာသနာရေးဒါလန်နေမှာပဲပြီးခဲ့တဲ့စနေနေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ဆရာဦးသိန်းဖမင်းဟာလူကြီးရောဂါနဲ့1988ခုနှစ်ဇန်နဝါရီလ15ရက်နေ့မှာကွယ်လွန်ခဲ့တာပါ။1988ခုဇန်နဝါရီလ15ရက်နေ့ဆရာကြီးဦးသိန်းဖမင်းဟာ1914ခုနှစ်မှာမွေးဖွားခဲ့ပြီးမြန်မာနိုင်ငံလက်ရေးကျိုးပဲ့မှုကာလကစတင်ပြီးနိုင်ငံရေးလှုပ်ရှားမှုတွေမှာဥဆောင်မှုပိုင်းကပါဝင်ခဲ့ပါတယ်။ဒါအပြင်လွတ်လပ်ရေးအကြိုကာလနဲ့လွတ်လပ်ရေးရပြီးနောက်ပိုင်းမှာရောနှစ်ပေါင်းများစွာသတင်းစာဆရာစာရေးဆရာတဦးအနေနဲ့စာမျိုးစုံရေးသားခဲ့တာကြောင့်ထင်ရှားကျော်ကြားတဲ့စာရေးဆရာကြီးတဦးလည်းဖြစ်ပါတယ်။အခမ်းအနားကိုတက်ရောက်လာသူတွေကလုံဘော်ကိုင်ဘက်တဦးဖြစ်တဲ့သခင်လာကွန်ကဦးသိန်းဖမင်းရဲ့စာပေလက်ရာတွေနဲ့နိုင်ငံရေးလှုပ်ရှားမှုနဲ့ပတ်သက်တဲ့အတွေ့အကြုံတွေကိုပြောပြခဲ့ပါတယ်။ဦးအားပေးလို့လောက်တာတရင်တာပါဘူး။အဲဒီတာလုံပြီးတော့မှဆောင်းပါးနေတော့မင်းဟာတော်ဟုတ်တာပဲကွာ။အဲ့မှာသူတပည့်အဖြစ်နဲ့ဒီနေ့ဒီဟိုသွားပြီးစစ်ကြောင်းတက်တယ်။ဒါအိန္ဒိယပြန်လာပြီးဒီဒီစစ်ကြောင်းတက်တယ်။နောက်ပြီးတော့နေကင်းကြောင်ကြောင်တက်ကုန်းနောက်ဘက်မှာဒီဒီနဲ့ဆင်းတယ်။နောက်ပြောက်ကြားတက်ပြန်ပြီးတိုက်တယ်။နောက်ပြီးတော့ဇုံလဇန်ကြတော့ဆောင်းဘူး။ဟိုဟာရှုပ်ပြောက်ပြီးတော့တရားဝင်မှာတက်ခွဲဖို့ဘုမာကြီးကအဲ့ဒီကအမတန်ကောင်းတဲ့ဆရာစာရေးဆရာဟာနောက်ပြီးတော့နိုင်ငံရေးဆရာနောက်ဆုံးပြည်တဲ့ချိန်ဒီလိုပါကျွန်တော်ကဒီတော့ကအပြည့်ရောက်သွားသူလည်းအာရာပြောအတုံးသက်ကလာလာလာပြီးထိုင်နေတာမပြောလို့မပြောဘူးတပည့်ဖြစ်ခဲ့ဘူးသူတရင်စာဆရာတဦးကလည်းဦးသိန်းဖမင်းရဲ့ထူးခြားတဲ့အမှုအကျင့်တွေကိုအမှတ်ရပွဲပြောပြခဲ့ပါတယ်ဘုရားမရတဲ့ပတ်တလို့မှတ်တရားကဆရာကအခုခုပေါ့ဒီအိမ်မှာဘိုးလို့ဆိုတော့တော်လိုင်းရင်းနေဆိုရင်နည်းကျွေဒီနှစ်မှာဘယ်လိုပဲလာဘူးအဲ့ဒီလိုပဲလာရတယ်အဲ့ဒီအဲ့လိုဆရာသူကနေရမခေါ်တဲ့လူကလာဘူးလားမရဘူး။ဒါရဲကောင်မဟုတ်ဘူး။သူကစီကံတမျိုးတက်တကက်ကြိတ်ကြကြတာကတော့အဲ့ဒီကိုရင်းနေဆိုရင်ကျွေးမွေးတာကိုသူကတော့ရောကျွန်တော်ကကိုရင်းပေါ့ကိုနာဘုံပေါ့ကိုစားတော့လို့ဘာညာလို့ပြောတယ်။ဒါရပြူကဘာအဲ့ဒါမျိုးလဲ။ဒါပေမဲ့သူကနှစ်တိုင်းမှာဒီလိုကိုပေါ့ပြောင်းပြောင်းပေါ့။သူခေါ်တဲ့လူပေါ့။ခေါ်ရဲ့အဲ့လိုလဲလာမှကြိုက်တယ်။အဲ့ဒါရမရှိတဲ့လူတွေလေကိုလို့ခေါ်လိုက်ဒီလိုခေါ်လိုက်။ဟုတ်ပါဘူး။အဲ့ဒါကတော့ဆရာနံပါတ်ကဒီလိုကြည့်ကြတာဖြစ်တာပေါ့။ဘုရားတပည့်အောင်ပါဟုတ်ခဲ့ကြီးอ่ะကျွန်တော်အားလို့ဘုရားကိုရနာမှာတပည့်ဖြစ်နေတယ်ကျောင်းပြပါခင်ဗျာကျွန်တော်ကျောင်းမှာကျောင်းမှာနေတယ်ကဘုရားရယ်ကျွန်တော်ဘုရားမှာကျွန်တော်ကျောင်းတော့ပါသူကဒူးတော့မှာလာတယ်ကောင်းတယ်လို့ပြောရပါဘုရားသူအဲ့ဒီကမှာတော့မင်းဘုရားဒီဝိုင်းတင်လာလို့ပါလို့ပြောတယ်ကျွန်တော်အားကျွန်တော်အပေါ်မင်းဆရာဦးသိန်းဖမင်းကွယ်လွန်ခြင်း32နှစ်မြောက်အခမ်းအနားကိုနိုင်ငံရေးအတိုင်းပိုင်းမှာလှုပ်ဖော်ကိုင်ပတ်နိုင်ငံရေးသမားကြီးတွေတက်ရောက်ခဲ့တယ်လို့စာပေနယ်မှာဦးသိန်းဖမင်းနဲ့ရင်းနှီးတဲ့ပုံကိုတချို့လည်းတက်ရောက်ခဲ့ကြကြောင်းပါခင်ဗျာ။